အခုကျွန်တော် Richmond မြို့ကိုဘတ်စကားစီးပြီးတော့သွားနေတာအဲ့မှာဘာသွားလုပ်မလို့လဲဆိုတော့ကျွန်တော်စိတ်ကူးရတာပေါ့နော်ညီမဟင်းနေချက်လာပြီးတော့တနေရာမှာဆုပြီးတော့စားမယ်ပေါ့အဲ့ဒါကျွန်တော်အိမ်ကနေဘာတွေချက်ခဲ့လဲဆိုတော့ကြက်ဥချင်းဟင်းချက်ခဲ့တယ်အသေးစိတ်တော့ချက်မပြတော့ဘူးအရင်တော့ဗီဒီယိုတွေလည်းတင်မှုထားတော့အသေးစိတ်သိချင်အဲ့ဒီဗီဒီယိုတွေမှာသွားကြည့်လို့ရပါတယ်နောက်ပြီးတော့ကျွန်တော်မန္တလေးကမြူရက်တုတ်အရင်စားခြင်းလို့ဒီမှာအလွယ်တကူဝယ်လို့ရတဲ့ Spinach ရက်နဲ့မြူရက်တုတ်လိုပုံစံတုတ်လိုက်တယ်ဒီတုံနည်းအသေးစိတ်ကိုလည်းအရင်တော့ဗီဒီယိုတစ်ခုတင်မှုပါပဲအခုတော့ဗီဒီယိုအရန်ရှေမှာဆိုလို့အချင်းချင်းပဲပြလိုက်တယ်ကျွန်တော်ရောက်သွားတော့စောနေသေးလို့ Richmond က Fruity Khana ဆိုတဲ့အိန္ဒိယ grocery site မှာဘာတွေဝယ်လို့ရလဲဆိုတာခဏဝင်ပြမယ်နော်ဒီမှာပန်းသီးတွေတစ်ပေါင်းမှ89 cent ပဲဒါပေမဲ့သိတော့မလက်တော့အိန္ဒိယဆိုင်ဆိုတော့အထက်မှာ vegetable တွေတော်တော်စုံတယ်အိန္ဒိယလူမျိုးတွေစားတဲ့ vegetable တွေကလည်းကျွန်တော်တို့ညီမတွေစားတဲ့ vegetable နဲ့တော်တော်လေးနီးစပ်တယ်လေအိန္ဒိယကုန်စည်ဆိုင်တွေမှာငွေဥသီးရဈေးပေါ်တယ်တခြားတရုတ်တို့ Vietnam ဆိုင်တွေမှာငွေဥသီးတွေကတော်တော်ဈေးကြီးတယ်ကျုံတော့ငွေဥသီးနည်းနည်းဝယ်သွားလိုက်အောင်မယ်ဒါကင်းမုံတီးရေးထင်တယ်ဒီမှာရှားဆောင်လက်ပတ်တီးလည်းရှိတယ်ဒန်းဒလွန်တီးရေးလည်းရှိတယ်ဒါကပြင်းတော်သိန်းရွက်ပေါ့နော်အင်္ဂလိပ်လို curry leaf လို့ခေါ်တယ်ဒီဘူးစီးကကျွန်တော်ကနေဒါရောက်မှမြင်မှုလားသူကပူပူဝိုင်းဝိုင်းလေးဘူးစီးကြော်ကြော်စားမယ်ဆိုရင်ဒီဘူးစီးကတော်တော်ကောင်းတယ်ဘာလို့လဲဆိုတော့သူကအထက်ထဲမှာအသားတွေအများကြီးပါတယ်ဒီအတီးကညီမလို့ခေါ်မယ်ဆိုရင်စွန်ပလွန်သီးလို့ခေါ်ရတယ်ထင်တယ်ကျွန်တော်ကတော့သိမကြိုက်ဘူးသူကချိုချိုကြီးတယ်ဒီမှာအုံးသီးတွေခွဲပြီးတော့အရေးလဲတောက်လို့ရတယ်ပြီးတော့အဖက်တွေကိုလည်းကိုယ်တိုင်စိတ်ကြိုက်ချစ်လို့ရတာပေါ့အိန္ဒိယဆိုင်ဆိုတော့ရုံးပလေသီးတွေလည်းဈေးပေါ်တယ်ကျုံလို့နည်းနည်းဝယ်သွားလိုက်အောင်မယ်ဒါကဒံပေါက်ချက်တဲ့ထောဘက်တွေပေါ့ကျွန်တော်စမိုင်းလုပ်ဖို့အတွက်ထောဘက်တပူဝယ်လာခဲ့တယ်ဒါသူတို့ပဲတွေကိုထားတဲ့နေရာလေးသဘောကျတော့ညီမပြီးကဆိုင်နေမှာလည်းဒါမျိုးလိုက်ပြီးတော့လှုပ်ချင်အိုင်ဒီယာရအောင်လို့ကျွန်တော်သေချာလေးရိုက်ခဲ့တယ်သူကပဲမျိုးမျိုးပိုက်လိုဟာကြီးနဲ့ထည့်ထားတာပြီးတော့အောက်ကနေကိုလိုသလောက်ဇွန်နဲ့ခတ်ပြီးတော့ချိန်ပြီးတော့ဝဲရတာပေါ့ကုံသွားပြီဆိုရင်သူတို့ကအပေါ်ကနေဖြည့်တယ်ထင်ပါတယ်လှုပ်ထားတာလေးကတော်တော်မိုက်တယ်ဒီမှာဘာပဲတွေရလဲဆိုတာအလွယ်တကူမြင်ရတာပေါ့နော်နောက်ပြီးတော့ဒီမှာဟင်းခက်အမွေးကြိုင်တွေလည်းတော်တော်ဆုံးတယ်အိန္ဒိယဟင်းတွေကဟင်းခက်မွေးကြိုင်အရန်သုံးတာလေတချို့ဟာတွေကိုတခါမှမသုံးဘူးဒီမှာရောင်တင်မုံနေခွဲကျန်းမုံနေမြို့ကောင်းမုံနေမဆလာမုံနေစနွန်းမုံနေတော်တော်ဆုံးတယ်ပဲတွေဆိုလဲမျိုးစုံပဲကိုလိုချင်တဲ့ဟာကိုလိုသလောက်ဇွန်နဲ့ခတ်ပြီးတော့ချိန်ပြီးတော့ပတ်စံရှင်းလိုက်အောင်ပဲဒါကဘလို့ခေါ်လဲတော့မမှတ်မိတော့ဘူးသူကမုံကျွတ်ကျွတ်လေးကိုအပေါက်ဖောက်ပြီးတော့မကြီးရဲ့အချင်နဲ့ထည့်ပြီးတော့စားတဲ့ဟာဒီမှာပဲတွေကြီးပဲတည်တန့်ထားတဲ့နေရာဒါကမက်ပဲပေါ့အစားမက်ပဲကျော်စမ်းလို့ကြည့်မလားဆိုပြီးတော့ဝယ်လာမလို့ဒါကလည်းဟင်းနေချက်တဲ့ခါမှာသုံးတဲ့အနစ်ထုတ်တွေခါရီတွေဒံပေါက်ချက်ရင်သုံးတဲ့မက်ဆလာတွေဘတ်တာချစ်ကန်ချက်တဲ့အနစ်တွေမြုပ်သီးမုံစနွေမုံမက်ဆလာမုံကျက်သွန်မြူမုံဂျင်းမုံအစုံပဲဒါကပဲမုံနေကျွန်တော်ဒီမုံတွေကိုအုံနှုတ်ခေါက်ဆွဲချိုင်ရင်လည်းသုံးတယ်တုတ်ဟူးကြိုရင်လည်းသုံးတယ်တုတ်ဟူးနှွေးချိုင်ရင်လည်းသုံးတယ်ဒီမှာစီမီးကွက်တွေလည်းရှိတယ်ဒီဘက်ဘေးရဟာတွေကစမိုင်းချက်တဲ့ကြာစံနေကျွန်တော်ကစမိုင်းချက်စားမှဆိုတော့ကျွန်တော်ခေါက်ဆွဲတစ်ထုပ်ဝယ်ခဲ့တယ်ဒါမိဖို့ကြောင့်ဒီမှာသုံးတဲ့ပစ္စည်းတွေရောင်းနေနေရပေါ့ဒီဇွန်လေးတွေကြည့်ပြီးတော့ကျွန်တော်ငငယ်တုန်းကညီမပြီးမစီရောင်းတဲ့စိုင်တွေကိုသွားတတိရတယ်ငငယ်တုန်းကဆိုရင်ရက်ကွက်ထဲမှာအိမ်ကစီသွားဝယ်ခိုင်းပြီဆိုရင်တစ်ဆယ်သားအစိတ်သားဆိုရင်ဒီလိုခွက်လေးတွေနဲ့ချင်ပြီးတော့ထည့်ပေးတာလေဒီမှာစီမီခွက်တွေအများကြီးပဲသူတို့လည်းဒီပါဝါတွေနေဆိုရင်ဒီလိုစီမီခွက်တွေနဲ့ဖျောင်းနိုင်တယ်ထုံတာပေါ့နော်
ဒါကဂျင်းတို့စက်သွန်ဘူးတို့စက်သွန်နီတို့ကိုယ်တိုင်ထားမှချိန်ရမှပြင်းနေဆိုရင်ဒီလိုမျိုးချိန်ပြီးသားတွေလည်းရောင်းတယ်ဒါကဘာတွေလဲဆိုတော့တရသည်သနတ်တို့တမယာသည်သနတ်တို့အချင်းတဲထားတဲ့စားတော့ကုန်တွေပေါ့ဒါကထညက်တွေတခါမှတော့မစားဘူးမြမာပြီးကထညက်နဲ့ရတာတူမတူတော့မသိဘူးနောက်မှဝယ်ပြီးတော့စမ်းကြည့်ရုံပဲသူကရတာမျိုးမျိုးရှိတာဝယ်မယ်ဆိုရင်တော့မှဘယ်ဟာမျိုးဝယ်ရမလဲမသိဘူးသူကပုံစံပေါင်းစုံအယောင်ပေါင်းစုံတချို့ဟာတွေကမဲမဲကြီးတွေတချို့ဟာတွေကအနီရောင်ကြီးတွေမိကြည့်လို့ရရင်တော့မစိုးဘူးဒါကတော့အိန္ဒိယမုန့်ပေါင်းစုံပေါ့ဟိုလိုစာကလေးခွေလိုမုန့်နေတခါတလေကျွန်တော်လက်ဖက်တုပ်အတွက်အကြော်စံတွေမရှိဘူးဆိုရင်ဒါမျိုးပဲကြော်တွေနဲ့အစားထိုးပြီးတော့စားတယ်သူကဈေးလဲပေါ့တယ်လေတထုပ်မှတစ်ချက်လောက်ပဲပေးရတယ်ဒါကသူတို့အိန္ဒိယလူမျိုးတွေလုပ်တဲ့ကူကီတို့ကိတ်ချောက်တွေပေါ့မနက်စာကော်ဖီနဲ့စားရင်စားလို့ကောင်းတယ်ကျွန်တော်ဒီဆိုင်ကအထွက်မှာပေါ့ဒီရုပ်ထူကြီးကိုတကယ်လူကြီးထင်ပြီးတော့ဘိုက်ဘိုက်ဆိုပြီးတော့ပြောလိုက်သေးတယ်သူချာကြည့်လိုက်တော့မှအယုံကြည်ဖြစ်နေမှန်းသိတာကျွန်တော်ကစော်ကြီးရောက်နေတာဆိုတော့ခဏနေထမင်းစားဖို့အတွက်ထိုင်ကုန်ရအောင်နေရာရင်သွားဥလိုက်အောင်မယ်ဒါက Richmond မြို့က public ပန်းခြံထဲမှာပေါ့ဒီမှာရာသီဥတုကောင်းပြီဆိုရင်လူတွေကဒါမျိုးပန်းခြံတွေမှာလာပြီးတော့ picnic လို့သဘောမျိုးလာလုပ်ကြတာပေါ့လူနည်းနည်းများတော့ကျွန်တော်ဒီသုံးကုန်တွဲနေရာကိုဥထားလိုက်တယ်ဒီမှာကြီးကန်းတွေကစားကျွင်းစားကြံတွေစားဖို့အတွက်အဆောင်နေကြပဲ။ဒါကျဲဥချင်းရေ။ဒါကျဲဥချင်းရေဒါကတလာပီးယားဟောပေါ့ဟုတ်တယ်တလာပီးယားအဆက်။ဒါတို့စရာအကုန်အစောပေါ့နော်။ဒါကလမ်းဟောလမ်းပေါ့နော်စိတ်သားပေါ့။ဂုတ်ဒါဂုတ်ဂုတ်ဂုတ်ဆိုစိတ်သားထင်တာပဲ။ဟောဒါကဒါကချက်ကချင်းချက်ကချင်းချက်။ဒါကငချောက်စီတန်ချက်။ဒါကဇွန်ဇွန်တော့နေပါနေပါနော်ဒါကစပန်နစ်ရွက်နဲ့တုတ်ထားတဲ့မြူရွက်တုတ်ပေါ့နော်မြူရွက်တုတ်ကို inspire ယူပြီးတော့စပန်နစ်တုတ်လုပ်ထားတာဒါကမပြီးရေဒါမပြီးရေဒါကဇွန်ကြောက်ကြော်ပေါ့နော်ဒါကလက်ဖက်ဒင်းကြီးဒီလက်ဖက်တုတ်ဒင်းကြီးဒီလက်ဖက်တုတ်သူက food fair ဝယ်ထားဒါကစနိုမကင်မြမထမင်းဟင်းတွေအပြင်ကြက်ကြော်တွေလည်းပါတယ်တို့ဟူကြော်နန်းချီတော့ငပြောစနိုမကင်စမူစာကော်ပြန့်ပြီးတော့ရွှေရင်အေးလည်းပါသေးတယ်။ဒါကျွန်တော်စိတ်ကူးပေါ့ညီမဘီလည်းမပြန်ပြစ်တာ3နှစ်လောက်ရှိပြီဆိုတော့ညီမဘီကထမင်းဆိုင်တွေမှာစားသလိုမျိုးဟင်းနေအများကြီးနဲ့စားခြင်းလို့ကိုနဲ့ရင်းနှီးရတဲ့သူတွေအားလုံးစုပြီးတော့ကိုအင်းကနေဟင်းနေချက်လာပြီးတော့တနေရာထဲမှာစုစားမယ်ဆိုပြီးတော့စီစဉ်လိုက်တာပေါ့ညီမဘီကထမင်းဆိုင်တွေမှာဘူဖေးစားသလိုမျိုးပုံစံဖြစ်သွားတယ်။စားလို့တောက်လို့ပြီးတော့အစာကြေအောင်လို့ပန်းခြံထဲလမ်းပတ်လျှောက်လိုက်အောင်မယ်။ဒီ Richmond မြို့ကလေစိတ်ရှိတော့လေရင်တွေတက်သွားတာဆင်းလာတာတွေ့ရတယ်။ဒီ Vancouver International Airport က Asia ဘက်ကလာတဲ့ flight တွေတော်တော်များတယ်။သူကအာရှတိုက်ရဲ့တကားဝါကြီးလို့ဖြစ်နေတာပေါ့။ဒီပန်းခြံက playground လည်းရှိတော့ကလေးတွေလည်းဆော့လို့ရတာပေါ့။ playground မှာကလေးတွေပေါ်တော့ရေကြောင်းလာရောက်တဲ့ကားတွေလည်းရှိတယ်။ဒီဗီဒီယိုက2021ဆယ်လပိုင်းလောက်ကရိုက်ထားတာ။စောင်းဦးရောက်တော့မှဆိုတော့တစ်ပင်တွေတောင်စပြီးတော့အယောင်ပြောင်းနေပြီ။ဒါကပန်းခြံထဲမှာမွေးနေ့ဝဲလုပ်နေတာပေါ့။ကျွန်တော်အဖွဲ့ထဲမှာလည်းမွေးနေ့ရှင်တယောက်ရှိလို့ဘတ်ဒေးကိတ်လည်းစားလိုက်ရတယ်။ Happy birthday to you. Happy birthday to you.